ညီမအဆင်ပြေတာတော့သမိုင်းနေပေါ့နော်သမိုင်းနေနောက်ပြီးနိုင်ငံရေးဒါဘယ်လိုပဲဖြစ်ဖီးတစ်ခုခုပေါ့နော်အာပို့ပြီးတော့အာနည်းနည်းဖြန့်ကျက်ပြီးတည်လာနိုင်စေမဲ့အာစာအုပ်မျိုးတွေအာဖတ်နေတယ်အမ်နောက်ပြီးတော့ညီမအရန်ပိန်နေအာညီမရဲ့အာ body နဲ့ညီမရဲ့အရန်နဲ့တွေ့လိုက်လို့ရှိရင်ညီမပိန်နည်းနည်းပိန်နေတယ်မှာပါတယ်ပေါ့နော်ဆိုတော့ညီမဂိမ်းအာဝိတ်ကင်းရအောင်လုပ်နေတယ်အစာတောက်ဆင်ကျင်တယ်အခုအစာများစားတယ်ရေများတောက်တယ်အာဝေါ့ကောက်ကအများကြီးမလုပ်နိုင်အောင်အိမ်မှာအပြေးရတဲ့ဆက်လေးရှိရတဲ့အဲ့ဒီအဲ့ပေါ်မှာတက်ပြေးရပေါ့နော်ဆိုတော့အမ်ဘယ်လိုပဲဖြစ်ဖြစ်မပိန်ကျင်တဲ့လူဆိုလို့ရှိရင်ပိန်အောင်လို့ပေါ့နော်ဒီနေ့ထဲကတော့ကိုတတ်မှတ်တဲ့ဖြစ်နိုင်တဲ့အာ reasonable ဖြစ်တဲ့အာဝိတ်တခုရအောင်ကြိုးစားမယ်ဆိုရင်လည်းအဲ့လိုလိုကျူစာနိုင်လည်းကောင်းတယ်ပေါ့နော်ဆိုညီမကတော့ပိန်နေတော့ဝါအောင်ကျူစာခြင်းနဲ့ so အဲ့လိုမျိုးပုပ်ပပလေးရနေပြန်စပြီးတော့မျိုးညီမ resolution ထားရတယ်နောက်ဆုံးနေနေရတော့ညီမ career ပေါ့နော် so ပတ်စံ promotion နေပို့ပြီးရခြင်းနဲ့များများနည်းနည်းရခြင်းနဲ့ပြီးရင်အလုပ်ကိုလည်းဒီကပို့ပြီးတော့ပေါ့နော်ကောင်းကောင်း manage လုပ်တဲ့ကျင်းတယ်ဆိုအဲ့ဒါတွေကိုလည်းကိုယ်ဖြည့်နေတယ်အဲ့ဒါတွေလိုအပ်တဲ့ဟာတွေဖြည့်နေတယ်နောက်ပြီးရင်ပတ်စံနေပို့ပြီးတော့စုကျင်တယ်ပေါ့နော်ညီတော်ဆိုလို့ရှိရင်၃မျိုးအမှပို့တာတွေစုဖြစ်တယ်ပေါ့နော်ဒီနှစ်မှာတော့ညီမစုပြီးမှပို့တာတွေကိုသုံးတော့မယ်ပေါ့အဲ့လိုစုဖို့အတွက်လည်းတည်တည်ချက်ချက်ကိုယ်finance နဲ့ဘယ်လိုခေါ်မလဲ financial management ကိုသိချလို့တယ်ပေါ့နော်ကိုယ့်ရဲ့တနေ့တာအသုံးစရာတွေကိုအမြင်ဒီနေ့ဒီလာနဲ့စပြီးတော့အမြင် list လုပ်ထားတယ်။ဒီ voucher ကြီးသိမ်းပြီးတော့အဲ့ဒါကြီး list လုပ်တယ်။ပြီးရင် expense အဲ့ဒါ expense တွေပေါ့နော်။ပြီးရင်ကိုယ်ဘယ်ကနေအင်ခံနေရလဲဒါတွေကိုလည်း list လုပ်ထားတယ်။ပြီးရင်ဒီမှာငါကုန်တဲ့ခါကျရင် balance လုပ်ကြည့်ပြီးတော့ဒီမှာပေးနေရရင်မှပို့ပြီးသုံးပါလဲဆိုတာကို credit side လုပ်ပြီးတော့အဲ့ဒါလေး short သုံးမယ်ပေါ့နော်။ဆိုတော့ဒါပါပဲ။အဲ့တော့ပြန်ပြီးချုပ်ရမယ်ဆိုရင်ဒီနှစ်အတွက်ညီမရဲ့ resolution ကတော့အင်္ဂလိပ်စာ language ပေါ့နော်ပို့ပြီးတော့ advanced ဖြစ်တဲ့ foreign ပြောင်း communicate လုပ်တဲ့ချင်းနဲ့အဲ့ဒါကြောင့်အဲ့ဒါကြီးသင်နေတယ် study လုပ်နေတယ်ပြီးရင် instrument တခုသင်ခြင်းနဲ့သင်နေတယ် meditation လုပ်နေတယ်အဲ့ဒါကိုလည်းအမြင်နဲ့ habit တစ်ခုအနေနဲ့လုပ်သွားဖို့အတွက်ရည်ရွယ်ထားတယ်။အဲ့ဒါညီမရဲ့ပြောမယ်ဆိုရင်တော့တကယ်တကယ်အကြီးဆုံး goal လို့ပြောရတယ်။ဒီနှစ်ထဲမှာဆိုရင်။ And then career မှာပို့ပြီးတော့organize ပို့လုပ်နိုင်တယ်လို့ manage ပို့လုပ်နိုင်တယ်လို့ဖြစ်ချင်တယ်။ပြီးရင်ပတ်စံတွေကိုပို့ပြီးတော့စုကျင်တယ်။ဟာဒါပါပဲ။ဒီနှစ်ကုန်တဲ့အခါကျရင်ကိုယ်ဒီကိုနှစ်ဆမှာတမတ်ခဲ့ resolution တွေကိုဘယ်လောက်လုပ်နိုင်ခဲ့လဲကိုဘယ်လောက် qualify ဖြစ်ခဲ့လဲဘယ်လောက်ထိတိုးတက်လာလဲဆိုတာကိုပြန်ပြီးတော့ပြန်ရှင်းကြည့်ပေါ့နော်ပြီးရင်တိုးတက်လာတာတခုသေးလို့ရှိရင်အရင် appreciate လုပ်လိုက်ပါကိုယ့်ကို celebrate လုပ်လိုက်ပါအားလုံးနဲ့နှစ်တမကံကောင်းကြပါစေ